မင်္ဂလာပါနိုင်ငံတကာမြန်မာသတင်း BNN ရဲ့စက်တင်ဘာလ17ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ BNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ20မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါဒီနေ့သတင်းတွေထဲမှာတော့ဘင်္ဂလားဒေ့ရှ်ပိုင်းဆက်လီတစီနယ်စပ်နက်မြစ်အတွင်းမှာပစ်ခတ်ခံခဲ့ရပါတယ်။ကချင်ပြည်ဖက်ကတ်မြို့နယ်အတွင်းစစ်ကောင်စီကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးထိမှန်ပြီးတော့အမျိုးသားတယောက်သေဆုံးသွားပါတယ်။သတင်းလွှာတွေထဲမှာတော့ KIO ထိန်းချုပ်ထားတဲ့ကချင်ပြည်နယ်စင်ဘူမြို့မှာကုတူကိုထအကြောင်းတွေဘလို့မျိုးဖွင့်လှစ်ထားကြပါသလဲ။တနင်္သာရီတိုင်းမှာဖမ်းဆီးခံထားတဲ့လူငယ်နဲ့အမျိုးသမီးအယောက်20ကျော်အတွက်ဘာရီစိုးရိမ်နေကြပါသလဲ။ပါတီမတ်ပုံတင်ကြလာပြီမဲ့စစ်ဘောင်ကျနေတဲ့မွန်ပြည်နယ်မှာမွန်ညညွတ်ရေးပါတီကဘလို့မျိုးလှုပ်ရှားသွားနိုင်မှာလဲဆိုတာနဲ့မွန်ပြည်နယ်မှာခီးသွွားတွေဘလို့အခက်ခဲတွေနဲ့ရင်ဆိုင်နေကြရတယ်ဆိုတဲ့အကြောင်းတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ဘင်္ဂလားဒေ့ရှ်ပိုင်ဆက်လီတစီနယ်စာနာမြအတွင်းမှာပြစ်ခတ်ခံရတယ်လို့ဘင်္ဂလားဒေ့ရှ်အခြေဆိုင်ဦးခီယာတရင်မှာဒီကနေ့ဖော်ပြပါတယ်။ကြေဆာ50ထက်မနည်းပြစ်ခတ်ခံရပြီမဲ့အထိခိုက်အသေးပြောက်မရှိဘူးလို့ဆိုပါတယ်။ငါးဖန်းဆက်လီရဲ့နေရာနံပြားမှာတော့ကြေဆာတွေထိမှန်ခဲ့တယ်လို့လည်းခီးသွားတွေကဦးခီယာ news ကိုပြောပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံသားတဦးပိုင်ဆိုင်တဲ့ခရီးတည်တင်ငါးဖန်းဆက်လီဟာနှမြစ်ကိုဖျက်ကူးစဉ်ပြစ်ခတ်ခံရမှုဖြစ်ပွားခဲ့တယ်လို့ဆိုပါတယ်။ပြစ်ခတ်ခံရမှုနဲ့ပတ်သက်ပြီးစစ်ကောင်စီလျှောက်ခံနေကြားဆောင်တပ် PGP ဒါမှမဟုတ်အာရခတ်တော်ရေတို့ပြစ်ခတ်တာဟုတ်မဟုတ်နရင်စရာကဆက်လက်ဆောင်ဆန်းနေပါတယ်။ပြစ်ခတ်ခံရတဲ့ငါးဖန်းဆက်လီပေါ်မှာဘင်္ဂလားဒေ့ရှ်နိုင်ငံသားခရီးတည်90ကျော်လိုက်ပါတယ်လို့လည်းသတင်းမှာဖော်ပြထားပါတယ်။ကချင်ပြည်ဖက်ကတ်မြို့နယ်စိတ်မှုကျေးရွာအုပ်စုစမ်းကြွယ်ရွာမှာစစ်ကောင်စီကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးထိမှန်ပြီးတော့အမျိုးသားတယောက်သေဆုံးသွားတယ်လို့ဒေသခံတွေကပြောပါတယ်။မနေ့ကနေ့လယ်ပိုင်းမှာစစ်ကောင်စီတပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးထိမှန်ပြီးအသက်သေဆုံးခဲ့ရတာဖြစ်တယ်လို့ဖက်ကတ်ဒေသခံအမျိုးသားတယောက်ကမြစ်ချနာသတင်းချန်နယ်ကိုပြောပါတယ်။ထိခိုက်သေဆုံးသွားတဲ့အမျိုးသားဟာအလုတ်သွားတဲ့လမ်းမှာစစ်ကောင်စီတပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးထိမှန်ခဲ့တာပဲဖြစ်ပါတယ်။ရုပ်လောင်းကိုတော့မနေ့ကညနေ4:00အချိန်မှာပြန်တယ်နိုင်ခဲ့တယ်လို့လည်းဒေသခံတယောက်ကပြောပါတယ်။မွန်ပြည်နယ်ပြည်လင်းမြို့နယ်မှာတင်းလာနေကဖြစ်ပွားခဲ့တဲ့နှစ်ဖက်တိုက်ပွဲတွင်ခရီးသွားတွေအပါအဝင်အရက်သား3ဦးထိခိုက်ဒဏ်ရာရှိခဲ့တယ်လို့ဒေသခံတွေနဲ့လူမှုကယ်ဆယ်ရေးအဖွဲ့တွေကပြောပါတယ်။အဲ့ဒီနေ့ကပြည်လင်းမြို့နယ်ရန်ကုန်မော်လမြိုင်ကားလမ်းပေါ်ကစစ်ကောင်စီရဲ့တန်တရာစစ်ဆေးရေးဂိတ်နဲ့မဆော့တရာဂိတ်တို့ကိုကရင်မျိုးတာလူမျိုးရေးတပ်မတော် KNLA PDF ပူးပေါင်းတပ်တွေကဝင်ရောက်တိုက်ခိုက်ခဲ့တဲ့အတွက်နှစ်ဖက်တိုက်ပွဲဖြစ်ပွားခဲ့တာပါ။တိုက်ပွဲအတွင်းရန်ကုန်ကနေဘီလင်းမြို့နယ်ထဲမောင်းနေလာတဲ့ခရီးသွားကားတစ်စီးလက်နက်ငယ်ထိမှန်ခဲ့တဲ့အတွက်ကားပေါ်ပါလာတဲ့ရေးမြို့နယ်ကတ္တုကျေးရွာနေအသက်38နှစ်အရွယ်ဒေါ်ကေတီဦးကြည်ထိမှန်တန်ရာရရှိခဲ့ပါတယ်။တပ်ပင်နှစ်ဖက်တိုက်ပွဲအတွင်းတပြေးနီးကျေးရွာထဲကိုလက်နက်ကြီးကြားရောက်ပောက်ကွဲခဲ့တဲ့အတွက်ဒေသခံတွေဖြစ်တဲ့အသက်14နှစ်အရွယ်မှန်းနှန်းရွှေရည်အသက်55နှစ်အရွယ်ဒေါ်မိသေးတို့ကြည်စထိမှန်တန်ရာရရှိခဲ့ပါတယ်။ရှမ်းပြည်နယ်အရှိပိုင်းမိုင်းဖြတ်မြို့နယ်အတွင်းမှာနေထိုင်တဲ့အသက်36နှစ်ကနေ65နှစ်အရွယ်ရှိတဲ့ဒေသခံအမျိုးသားတွေကိုစစ်မှုထမ်းဖို့စစ်ကောင်စီနဲ့အုပ်ချုပ်ရေးမှူးတွေကစည်ရင်းကောက်ခံနေတယ်လို့ဒေသခံတွေကပြောပါတယ်။အခုကောက်နေတာကတော့အပတ်စင်ကစစ်တင်နန်းတက်ဖို့စည်ရင်းကောက်ယူနေတာဖြစ်ပါတယ်။အပတ်စင်လေးစစ်တင်နန်းတုန်းကလည်းဒေသခံအမျိုးသားအသက်23နှစ်ကနေ36နှစ်ကြာရှိတဲ့သူတွေကိုတကောင်စည်ရင်းအရာအတင်းအဓမ္မခေါ်ယူသွားခဲ့တယ်လို့ဒေသခံတွေကအရှမ်းတန်တော်စင်ကိုပြောပါရယ်ဒေသကကွယ်ရေးကောင်းစင်နဲ့တရက်ကွက်ကိုလူအယောက်30စစ်တင်နန်းတက်ရမယ်လို့ဆိုပေမဲ့အရန်အင်အားအဖြစ်လူပိုအယောက်60ပါခေါ်ယူနေတဲ့အတွက်ရက်ကွက်တစ်ခုကလူအယောက်90စစ်တင်နန်းတက်ဖို့စည်ရင်းကောက်ယူခံရတာဖြစ်ပါရယ်တင်နန်းကတော့မိုင်းဖြတ်မြို့အခြေဆိုင်ခမရ396ထဲမှာနေထိုင်ပြီးတော့တက်ရမယ်လို့လည်းဆိုကြပါရယ်မိုင်းဖြတ်မြို့နယ်ထဲမှာတော့မြို့တွင်းရက်ကွက်6ခုအပါအဝင်ခြေရွာအုပ်စုပေါင်း25စုရှိနေပါရယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ
ခုနှစ်နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးတော့မှာပါကချင်လွတ်လပ်ရေးအဖွဲ့ KIO ထိန်းချုပ်ထားတဲ့စင်ပေါ်မြို့မှာကုထုကုထအကြောင်းတွေကိုဖွင့်လှစ်တင်ကြားနေပြီဖြစ်တယ်လို့စင်ပေါ်ဒေသခံပြည်သူတွေကကချင်သတင်းဌာန KNG ကိုပြောပါတယ်အသေးစိတ်ကတော့ခုမတွဲကသတင်းပေးပို့ထားပါတယ်ကချင်ပြည်နယ်စင်ပေါ်မြို့မှာဖွင့်လှစ်ထားတဲ့အကြောင်းတွေကတော့အထက်တန်းကျောင်းတစ်ကျောင်းအပါဝင်မူလတန်းနဲ့အလယ်တန်းစုစုပေါင်း9ကျောင်းအထိရှိတယ်လို့ဒေသခံတွေကပြောပါတယ်နိုင်ငံရဲ့အခြေအနေတွေကြောင့်ရခိုင်ကတင်ကြားပေးနေတဲ့ဆရာဆရာမတို့ပြောင်းရွှေ့သွားကြတဲ့အတွက်ခံယူပညာရေးအောက်ကဆရာဆရာမတို့ချို့နဲ့ဒေသခံစေတနာဝန်ထမ်းဆရာဆရာမတို့ကဆက်လက်တင်ကြားပေးနေတယ်လို့ဆိုပါတယ်။ဆရာဆရာမတွေထဲမှာလူမျိုးပေါင်းစုံပါတယ်လို့ကျောင်းဆရာမကြီးကခုလိုပြောပါတယ်။ရောမလုံးကဓမ္မနေပေါ်တော့အဲဒါကညာရောရှေ့လူငယ်တွေပုံများတာပေါ့ဒီဒေသထရဆေတန်းအောင်ထားတဲ့သူတွေတက်ကြိုတက်နေတဲ့သူတွေပြီးတော့လောဆယ်သူတို့ကိုတင်နန်းတွေပေးဖို့လည်းအဆင်မပြေသေးတော့သူတို့အနေနဲ့ online platform တွေကနေလေ့လာပြီးတင်ပေးနေတာ။ဒါကြောင့်လည်းဟောတဲ့ပုံတူတစ်ခါကျွန်တော်လည်းမြို့ကျော်ရှိတယ်။တင်ရကတော့ရခိုင်အတိုင်းတူညီတဲ့စနစ်တစ်စနစ်တန်းတင်ရအသုံးပြုတင်ကြားနေတာဖြစ်ပြီး KNO ပညာရေးဌာနအောက်ကပြုပြင်ထားတဲ့တင်ရအသစ်ကိုတော့မလုဆောင်ရသေးဘူးလို့ပြောပါရယ်။ဒါအပြင်တစ်ဖက်မှာဒေသခံတွေကနေပြီးတော့ကိုတူကိုတော့ဖွင့်လှစ်ထားတဲ့အကြောင်းဖြစ်တဲ့အတွက်လိုအပ်ချက်တချို့တော့ရှိနေသေးတယ်လို့ကျောင်းဝဆရာမကြီးကခုလိုဆက်ပြောပါရယ်။ဒီကတော့ကျွန်တော်တို့ကဝင်ကျင်းရလို့အနေနဲ့ပေါ့အခုလောလောဆယ်ဒီမှာလိုအပ်တဲ့အကြောင်းတုံးပစ္စည်းတွေကမရှိနေတော့တင်ကြားတဲ့နေရာမှာအခက်အခဲတွေဖြစ်နေတော့ဒါပေမဲ့လည်းခင်ဗျာပညာရေးဌာနဘက်ကနေပြီးတော့လိုအပ်တဲ့အရာတွေကိုလာရောက်စစ်ဆေးသွားပြီးမကြိုက်ခင်ကုန်ကြီးပေးဖို့ပြင်ဆင်နေတယ်လို့လည်းဆိုပါတယ်စင်ပေါ်မြို့မှာအများအပြားလက်ရှိတောင်ရလုံငန်းတွေပြန်လည်လုပ်ကိုင်နေကြတာဖြစ်ပြီးအဆင်ပြေနေပြီဖြစ်ပေမဲ့လည်းတဖက်မှာတော့စစ်ကောင်စီရဲ့လက်ချောင်းရံကိုတော့စိုးရင်နေကြရတာဖြစ်တယ်လို့စင်ပေါ်မြို့ကရွာတကြီးတယောက်ကခုလိုပြောပါဗျာ။ညာနာကလည်းတရားငါတို့ဘုံဒီငါအပြင်မင်းချနေခုဒီမှာတော့တခြားတော့မစိုးရင်ရပါမယ်။ပြည်သူတွေကလေရင်ပဲကြောက်နေတာ။အများရန်စင်ပေါ်မြို့ကတော့ခရင်ရင်နဲ့ပြည်တွေပူပေါင်းတပ်တွေကစစ်ကောင်စီလက်ကမ်းနဲ့ဧပြီ29ရက်နေ့မှာတိုက်ခိုက်သိမ်းယူထားတာဖြစ်ပြီးခင်အိုရဲ့အုပ်ချုပ်ရေးရန်တရားတွေလည်းစတင်လေပတ်နေပြီဖြစ်တယ်လို့ဒေတာခန်တွေကပြောပါတယ်။တနင်္သာရီတိုင်းဒေတာကြီးပလောမြို့နယ်မှာစစ်ကောင်စီကဖမ်းဆီးထားတဲ့အမျိုးသမီးတွေနဲ့လူငယ်အယောက်20ကျော်ရဲ့အသက်အန္တရာယ်အတွက်စိုးရင်နေကြတယ်လို့မွန်ပြည်လူ့ခွင့်ရေးဖောင်ဒေးရှင်းဟာဖောင်မကပြောပါတယ်။ဒီအကြောင်းကိုတော့တင်တဲ့မီဒီယာကွန်ရဲ့သတင်းဌာနကစမိုင်းရပေးပို့ထားပါတယ်။တနင်္သာရီတိုင်းဒေသကြီးပလောမြို့နယ်ပလာမြို့တိုက်ပွဲဖန်စီခံရတဲ့အရက်သားရီထဲကပြန်မလွတ်လာသေးတဲ့အရက်သားလူငယ်ရီနဲ့အမျိုးသမီးတွေအတွက်စွေညီရတယ်လို့မော်ပြည်လူ့အခွင့်အရေးဖော်ရရှင်ဟာဖောင်ပြောရေးဆိုခွင့်ရှိသူနိုင်အဲမွန်ကပြောပါတယ်။ပုံမှန်ပြဆိုရတယ်ဘာဖြစ်လို့ဆိုတော့အဲ့ဒေသမှာချုပ်ဆိုလို့ရှိရင်တော့ဟိုပြောကောင်းဆိုတော့မနက်ဖလောင်းချောက်ပြလိုက်တာတတိယဆန္ဒတော့မရတော့တာကျောက်ရှုပ်နေတာဆိုလို့ရှိရင်၃၄၅၅လောက်ဇက်တိုက်ကြောက်သွားပြန်ပြီးတော့ဟိုအစနာပြန်ပို့လို့မရတော့ဖြစ်တဲ့တန်းကပြီးအစနာကြောက်ပြီးတော့နော်ဒေနီယာကိုပို့လိုက်ပါရှိတန်းကိုပို့လိုက်ပြီးတော့အဲဒါတိုင်းချင်း၃အသုံးခံရဆိုတဲ့အခြေအနေတွေဖြစ်မှာဆိုရင်လေပလောမြို့နယ်ပလာမြို့မှာစစ်တင်ဘာလ၄ရက်နေ့ကစစ်ကောင်စီတပ်နဲ့တော်လှန်ရေးတပ်ဖွဲ့တို့အကြားနှစ်ဖက်တိုက်ပွဲဖြစ်ပွားခဲ့ပါတယ်နှစ်ဖက်တိုက်ပွဲအပြီးစစ်ကောင်စီတပ်ကပလာမြို့လမ်းပေါ်မှာတွေ့သည့်မြလူငယ်တွေအမျိုးသမီးတွေနဲ့တက်ကြီးရွယ်အိုတွေအပါအဝင်ဒေသခံအယောက်60ကျော်ကိုဖမ်းဆီးတွားခဲ့တယ်လို့မွန်ပြည်လူ့ခွင့်ရေးဖော်ရရှင်ကဆိုပါတယ်ဖမ်းဆီးခံရသူတွေထဲဒေသခံအယောက်40ကျော်ကိုစက်တင်ဘာလ9ရက်နေ့မှာစစ်ကောင်စီကပြန်လုပေးခဲ့ပေမဲ့မတင်မနေရစစ်မှုထမ်းဥပဒေမှာအကျုံးဝင်နေတဲ့တမတ်ချက်တွေနဲ့ပြည်မီတဲ့လူငယ်တွေနဲ့အမျိုးသမီးအယောက်20ကျော်ကိုဆက်ဖမ်းဆီးထားတယ်လို့နိုင်အဲမွန်ကဆက်ပြောပါတယ်ကအန်ဝါရဲအချိန်တော့20ကျော်20တော့ဖြစ်ကိုပြန်မထုတ်သေးဘူးဆိုတော့အဲ့လိုပတ်ချက်တဲ့အကြောင်းရင်းတွေကအနည်းငယ်ကောက်ချက်ချကြတယ်ဆိုကြတော့ဒီဇာတိုင်းနေတဲ့သုံးသွားတာလို့ပြောကြတယ်လို့တချို့ကလည်းဒီစစ်တပ်မှာသူဒီထုတ်ခံလာတယ်လို့ပြောတယ်တချို့ကလည်းအဲ့လိုမျိုးဒီအစမ်းလားတနည်းအစမ်းလားပြောင်းနေတဲ့ပုံမှာထုတ်ပေးဆိုရင်ကြားတယ်ဖန်စီခင်ရသူတွေထဲအသက်50နှစ်အရွယ်ဦးကျော်တန်းကဩဂတ်လ31ရက်နေ့မှာပြစ်ဒဏ်ခံခဲ့ရပြီးအသက်53နှစ်အရွယ်ဦးဖိုးအေးကတော့စက်တင်ဘာ3ရက်နေ့နဲ့စက်တင်ဘာလ2ရက်နေ့မှာတော့အသက်50နှစ်အရွယ်ဦးဘရွှေတို့ပြစ်ဒဏ်ခံခဲ့ရတယ်လို့မူပြည်လူ့အခွင့်အရေးဖော်ရရှင်ကဖော်ပြထားပါတယ်။ညညရေးပါတီကိုနိုင်ငံရေးပါတီအဖြစ်စစ်ကောင်စီကအမှတ်ပုံတင်ခွင့်ပြုလိုက်ပြီးဖြစ်ပေမဲ့အခုလိုမျိုးစစ်ပောင်ကျေပြန့်လာတဲ့အခြေအနေမှာပါတီအနေနဲ့ဘယ်လိုမျိုးရှေ့ဆက်သွားမလဲဆိုတာကိုတော့မေးခွန်းတွေရှိနေကြပါတယ်။တန်လွင် time ကကိုဝိုင်းနေရစူးစီးပေးထားပါတယ်။
စစ်အာဏာရှင်စနစ်ကိုနိုင်ငံအနှံ့ဝိုင်းဝန်းဖြိုချလို့ရေးနှိမ်မှုတွေဇက်တိုက်ကြုံလာရချိန်မှာစစ်ကောင်စီခန့်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကတနစ်ခွဲကျော်စောင့်ဆိုင်းထားတဲ့မော်ညင်ညူရေးပါတီကိုပါတီမှတ်ပုံတင်ခွင့်ပြုခဲ့ပါသည်စစ်ကောင်စီခွင့်ပြုချက်နဲ့တရားဝင်နိုင်ငံရေးပါတီအဖြစ်မှတ်ပုံတင်ခွင့်ကျသွားတဲ့ပေါ်မွန်ညင်ညူရေးပါတီပြောရေးဆိုခွင့်ရှိသူနိုင်တန်းရွှေကတလွင်တိုင်းကိုအခုလိုပြောပါသည်ကျွန်တော်တို့မှတ်ပုံတင်ကျတယ်ဆိုတာကတော့ကျွန်တော်တို့တရားဝင်ပေါ့နော်တရားဝင်ဒီလက်ရှိဖြစ်ပေါ်နေတဲ့နိုင်ငံရေးအခြေအနေတွေရောနောက်အလုံးကိုကျွန်တော်တို့ပြည်သူလူထုကိုကျွန်တော်တို့ခြားပြလို့ရတယ်ဖြည့်သွေးဆက်ဆံလို့ရတယ်နောက်ကတော့ကျွန်တော်တို့ပြည်သူကိုဘယ်လိုရှင်းဆက်ပါတီနေနဲ့ရှေ့ဆက်ဘလို့လောက်ဆောင်သွားမယ်ဆိုတော့ကျွန်တော်တို့အချမ်းအညာရယူလို့ရတယ်ပေါ့ဆီအာနာရှင်စနစ်ကိုတိုက်ဖြတ်နေတဲ့မော်ပြစ်တဲ့ပါတီဆီအာနာရှင်တိုက်ဖြတ်ရေးအဖွဲ့ NMSP AD ရဲ့သဘောထားကိုတလွင်တိုင်းကမီးမြန်ရမှာတော့ပါတီရဲ့ပြောရေးဆိုခွင့်ရှိသူနိုင်ပညာမွန်ကအခုလိုတုံ့ပြန်ပါတယ်2022ခုနှစ်ဆီအာနာသိမ်းပြီးနောက်ပိုင်းမှာကျတော့2008ဖွဲ့စည်းပုံအခြေအုပ်ဒီကဟိုပြက်သုံးပြီးလို့ပြက်ပြဲပြီးလို့ကျွန်တော်တို့ဒီမွန်ပြည်တဲ့ပါတီဆန်ရှင်တက်ပြီးကဟိုသဘောထားချမှတ်ထားတယ်။ဟိုကျွန်တော်တို့သဘောထားကဒီ2008ဖွဲ့စည်းပုံအခြေခံဥပဒေကိုဟိုအသက်ပြန်သွင်းတဲ့လုပ်ရမှန်တမျှကိုကျွန်တော်တို့ဟိုစကြင်ပြီးကျွန်တော်တိုက်ဖြတ်သွားမှာဖြစ်ပါတယ်။မွန်ညူရေးပါတီဟာမွန်လူမျိုးခြေပြုအားကြီးတိုင်းရင်းသားနိုင်ငံရေးပါတီတစ်ခုဖြစ်ပြီးအာဏာမသိမ်းခင်ကာလမှာမွန်လူထုတွေရဲ့အားပေးထောက်ခံမှုကိုအပြည့်အဝရရှိခဲ့တာပါ။ဒါပေမဲ့အာဏာသိမ်းချိန်မှာတော့စစ်ကောင်စီအဖွဲ့တွေဗဟိုနဲ့ပြည်내အစ်စ်မှာကိုယ်စားလှယ်နှစ်ဦးပါဝင်ဖို့မွန်ညညရေးပါတီကိုကန့်လန့်ခဲ့မှုအပေါ်ပါတီကလက်ခံခဲ့ပြီးလက်ရှိအချိန်ထိပါဝင်နေဆဲဖြစ်ပါသည်။မွန်ညညရေးပါတီဟာပြီးခဲ့တဲ့2020ထွေထွေရွေးကောက်ပွဲမှာပြည်ထောင်စုတွင်စည်းုံမဲ့ပါတီအဖြစ်တိုင်းနယ်ပြည်내၅ခုမှာဝင်ရောက်ရှင်ပြိုင်ခဲ့ပြီးကိုယ်စားလှယ်ဆက်နက်နေရအနိုင်ရရှိခဲ့ပါသည်။ဒါပေမဲ့စစ်ကောင်စီပြဋ္ဌာန်းခဲ့တဲ့နိုင်ငံရေးပါတီများမှတ်ပုံတင်ခြင်းဥပဒေကြောင့်တစ်စစ်နိုင်ငံမွန်ပြည်နယ်အတွင်းစည်းုံမဲ့ပါတီအဖြစ်2023ခုနှစ်ဖေဖော်ဝါရီနောက်ပိုင်းမှာမှတ်ပုံတင်ခွင့်လျှောက်ထားခဲ့တာပါမွန်ပြည်နယ်ထဲမှာခီးသွွားပြည်သူတွေရဲ့ကိုယ်ရေးအချက်လက်စစ်ဆေးမှုတွေကိုတင်းကျပ်စွာစစ်ဆေးနေတယ်လို့ဆိုကြပါတယ်အသေးစိတ်ကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနောက်ကတင်ဆက်ပေးထားပါတယ်မွန်ပြည်နယ်မှာအနီးအနားပတ်ဝန်းကျင်နဲ့ရောက်ဝေကနေလာတဲ့ခီးသွွားပြည်သူတွေကိုစစ်ကောင်စီလက်အောက်ခံတပ်သားနဲ့တော်လိုင်းရေးအစုတွေကစစ်ဆေးရေးကိန်းမှာမှတ်ပုံတင်စစ်ဆေးတာကိုတင်းကျပ်စွာစစ်ဆေးနေတယ်လို့ရေမောင်းတွေကဆိုပါတယ်ရေးတံပြူစရလမ်းပိုင်းမှာခီးတော်ပြည်သူတွေရဲ့မှတ်ပုံတင်မှာပါရှိတဲ့နေရက်နဲ့အလောက်ကိုင်းကိုအဓိကစစ်ဆေးနေပြီးတော့နေကျော်လာတဲ့ခီးတဲ့ဖြစ်ပါကထောက်ခံစာပါရှိမှတာခီးတော်ခွေပြူတယ်လို့ကြုံတွေ့ခဲ့ရတဲ့ခီးတော်သူကခုလိုပြောပါတယ်တော့တော့တိုင်းစစ်စစ်မှာပါတယ်ဒီစိတ်မောင်းမရဲစီကောင်စီရတော်လည်းရဖို့ရတဖော်လုံးရှိတယ်စစ်တပ်ဘက်ကစီဒီကတို့စစ်တယ်နေရပေါ့ဆယ်မြင်ဆောင်ပေါ့ရင်ထပ်ကစားရှိမှာတော်လည်းရတယ်ထပ်ကစားမရှိရင်တော့ပတ်စံပေးရတယ်ပေါ့တော်လည်းရဘက်ကစီအလောက်ကံကိုစစ်တယ်ပြီးတော့ဘုံတော်လည်းဘူးလည်းလည်းရှိတယ်ပေါ့ဒီကလည်းသက်လာနေဘုံကားကတော့သက်လာနေပေါ့ညမလို့သက်လာမှုမတည်ရဲ့အလာသူပင်ရန်ကုန်ကနေမော်လမြိုင်ကိုပြေးစောနေတဲ့ရင်မောင်းသူကလည်းစေမင်းဆောင်ကင်ဆောင်ထားတဲ့ခီးတယ်မဟုတ်ပါကသူ့ကိုကြက်9000ကနေတထောင်ထိပေးဆောင်နေရတဲ့အတွက်တစ်ခါတည်းမှာလမ်းလွှဲမောင်းနေရတဲ့အထိဖြစ်နေရတယ်လို့ဆိုပါတယ်ဘုံတဲ့တိတ်ကအတက်ကလာညူလေးမြေဘုံတဲ့ကအတိကဖြစ်နေတာလေးမြေဆောင်မှုတွေမမြေဆောင်မှုတွေတို့စီသူတို့သားစီတယ်ရခိုင်ကနေလာတဲ့ပြည်တယ်ကိုပြည်တယ်ကမောင်းရပြည်တယ်ပေါ့လမ်းလွှဲမောင်းရတယ်ပြည်လင်းစစ်စစ်ရဲ့ခိုင်မစီရောလန်ကိုပဲ့ပြီးတော့မောင်းနေရတယ်မောင်းရသူတို့ကပစာအစမတန်တောင်းနေရတယ်ဘုံပြည်နယ်မှာစစ်တပ်အနာသိမ်းပြီးနောက်ပိုင်းကာလမှာစစ်စစ်ရဲ့ကိတ်တို့လာလျက်ရှိပြီးတော့အဲ့ဒီလုံချုံရေကဲ့အများစုဟာအထက်မိတ်ကိုခုတောင်းလောက်ပြီးတော့စာဝတ်နေရေးကိုပြည့်ရှင်းနေကြပေမဲ့တိုင်းခြားချက်တဆုံတရားမလောက်ဆောင်နိုင်ဘူးလို့ဒေတာခန်တွေကပြောဆိုကြပါတယ်ရှင်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။